Igual el día miro Cubi. Final de la serie. Ahora es el final. El último de Salvador. Haría el último amor. El día de padre de la cara de los sitios. Y lo de la cura de los sitios. El día de vida de la cara de la cura de los sitios. Y de la cara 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 de los sitios. But they are
有点那个距离啊。哎，有点啥嘞？第二那个距离啊，第二地方嘞，没那年纪啊，做行业还好一些啊。后来个哎点嘞，有点啊，有点不一样，有酒量有价啊，有酒嘞，表示嘞，表价。六亩的来就不下来，你看你那两天不下来，就把你胳膊扔地上去嘛，看看，胳膊就把你扔地上看看，就胳膊嘛，就把你扔地上来，你看看，哎，哎，你出来看看哦，哎，哎，你看到嘛，弟弟哦，你个看的弟弟，你个看弟弟有几岁嘞？要不是喏，人家你啊，你乌金包养兵的在领导嘛，人家拿钱。你看对面这个，哪哪是哦，国家做的，喏，还有哈路，这下咯，路旁路没得啊，就哪个路没路没得啊？哎，路这个是啊，哪路路多，哪路没啊？这边路旁边没啊，这路啊，哎，然后主要就是哦，这个路的哈，也是还蛮危险的，是吧？还挺难过，哎，哎，就出来看看哦，哎，这路有的过来哈呀，好路是好路，差不了。来来来，邻居大家，这家你差了就是了呗，这家你差了就是了呗，这家那边没没一个呀，这家人家把那个好，这家的是啊，这个家的住那住嘛，那古宅也大地方，那古宅也大地皮的，五百平啊，啊，这差了不，这个家住嘛，哎，大地皮的。哎，那地我考察了五百两块，哎，你五百没去呢？我想，哎，你五百没去，哎，路哎，他这个还有个，哎，有个很差的，哎，路对呀，比五百站还差，五百站比比五百站还差蛮多的，啊，真的，我嘛就路边我开的，他开不了大地啊，啊，对对对，哎，路出来那个哦。哎，你咋地啦？干啥呢？哎，干啥去？谁咋地啦？干啥咯？比赛的，干啥比赛的？咋地呀？咯，你，哎，那旅游的嘛，哎，咋地？西门子呀？哎，咋地呀？两天呀？两个，两天呀？要不这呢？白天嘛，你来旅游的呀？就是拿手机照，看其他两天来旅游的，好嘛？厉害呀！我讲个，六十天啊，就是，六月份，那咱讲一下个，我讲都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 ，这些路，一些年路的，一些年路个，这些路一些年路的，但一些年路你就不理他来进入来开路走路，路，你呀，咱呀，好点嘛，就不要讲了，好，好点进去是吧？不老点去。这路进这路后头嘛，这路是咋聊的哈的呀？我他的这路后头嘛，真讲的了。哎，这路没有路的，这路路家哪里的？我们路不哪里哈？这路哪里哈？我们屋的这边好，这个哪里地方？你屋的这边是哪地方不？哦，哎，路哎，我他屋的啥啥，我这路啥地方？他屋的啥啥啥来着？哦，地方我就不要搞了。哎，就他屋的啥啥啥。你不会在那压榨自己，这个打来路，面来路，去就行了。我那是怕危险的呀，就不要跑了。现在我那个，这个我那是路在在那好的，路在在跑，路在那都苦死了呀，是苦把我们，是苦把我们那路。哎，你路在在那个嘛，这边是拿来跑的，那边是拿来跑的，多出来的跑的。哎，这边你在这里抓的嘛，路马路苦来路的。对，这个马路口，多少马路口，这边马路口，那路口，哎，路，这路那路路啥的嘛，这边马路口也啥的，这边就是本身嘛，多少地，地域嘛，就是嘞，这边地界在地界，哦，啊，地域也那不啊，地域也那不一样的啊，那个地域嘞嘛，那个半的口味，哎，这是啊嘞喂，地域拿到啥的呀，这个地方，说是臭不好。谁找不到的？谁找不到？我家不好。但是没有，但是那楼楼也楼楼的，这个空气好了，都挺好的。他当时就让我们家房屋，
နှလုံးသွေးစိတ်တည်ရဲ့ရာလို့ခေါ်တူတည်ကြတယ်သူတို့လည်းအဲ့ဒါစိတ်လောက်ထိနှလုံးသွေးဟာသူတို့စိတ်ရဲ့တည်ရဲ့ရာလို့သူတို့ကြည့်တယ်သူတို့ဘာမြင်ဘူးလဲဆိုရင်အဲ့မြင်ဘူးပြီးသွားရင်အဲ့ဒီကနှလုံးနဲ့သွားတယ်အဲ့လိုသာမှုပြီးသွားရင်ဘာလဲဟာကိုပြီးသွားတယ်သူတို့နှလုံးမှာပါတယ်စိတ်ကနှလုံးထဲနေတယ်လို့ကြည့်အောင်အဲ့လိုလည်းပဲအခုဖြစ်ရောက်တဲ့အကြံနှလုံးကိုလေ့လာရပြီးကြုံလာတယ်ဆိုတော့အဲနှလုံးပိုင်ခြင်းနှလုံးညက်ပြတ်သွားလို့ဆိုတော့ခုလာပြီးတော့နှလုံးပိုင်ခြင်းအပြည့်ကောင်းတဲ့လူပြေသွားတယ်ဆိုတော့အဲ့ပြေသွားတဲ့ကိစ္စနှလုံးကိုဖြစ်ပြီးတော့ဒီနှလုံးပြတ်တဲ့လူရဲ့နှလုံးကြီးအောင်ပြတ်ထွက်ပြလိုက်တယ်ဆိုတော့ဒီနှလုံးကတော့အရင်နှလုံးကိုသူ့နှလုံးကိုဖြစ်လိုက်ပြီးဖြစ်တယ်ဖြစ်တယ်ဆိုတော့သူ့ဖြစ်လိုက်တဲ့အဲပါသွားမှာပေါ့လေသူတို့သိနိုင်တာဆိုတော့အာဒီလိုပါပါဦးဆိုတာဟုတ်တယ်ဆိုတော့လူကိုတို့နားလျောက်လို့လောက်တော့မှာဖြစ်ပါလားဘယ်လိုလဲအဲဒီလိုနားလျောက်တော့သူတို့အုံနောက်ကတော့မရှိဘူးဘာမှမရှိဘူးဟိုဒီပေါ့ကျော်တော်များများဖြစ်တယ်သူတို့ဘုရားရှင်ကသူရောက်ကြည့်မတ်လုံကအုံနောက်ဘုန်းတော်ရဲ့ပါဠိစကားမတ်လုံကအဲမတ်လုံကပဲရှိတာဘာလို့ဒါတော့မရှိဘူးအဲမလို့တာလို့မပြရဘူးဒီဘက်ခင်ကရောက်လာတယ်ဒီနေပြီတော်ကြီးကိုပြလာပြီလေတာလို့ခုပြအောင်တော့တာပြက်ပြီဆိုရင်စိတ်ပိုင်းလေးပြက်တယ်ပြက်တဲ့အစိတ်ပဲဟောပြတာပေါ့ဥပမာလို့လက်လုတ်တဲ့စိတ်ပိုင်းပြက်တယ်ဆိုလက်မလုတ်ဘူးတော့တော့လုတ်တဲ့စိတ်ပိုင်းပြက်တော့တော့အဲ့လိုဆိုတာဟောဟိုတော့တာအပြည့်အစ်လည်းသိတယ်အဲအောက်နေလည်းပဲသူသိတယ်ထားတာလေအဲဟောင်းနေလည်းအစ်တေကိုပြန်ပြီးတော့လုပ်တယ်။အဲအဲ့လိုမျိုးဆိုတော့အောင်းနောက်ကတော်တော်ကြီးကိုပြီးပါလိမ့်မယ်ဖြစ်တာ။သူတို့ဘုရားလက်ထက်ကကြည့်အောင်တော့ကြည့်အောင်ကြည့်အောင်ရှိအောင်ကြည့်တယ်။ဒါပေမဲ့အဲ့လိုမကြည့်အောင်ပါလိမ့်ပြီးတော့ခုအထိဘုရားကဘုရားကဒီလိုသာဘုရားကပြန်လာနေရလို့ဆိုပြီးအောင်းနောက်မှာဆက်ကြည့်တာ။အောင်းနောက်မှာဆက်ကြံနေတာဆိုတော့ကျတော့ဘုဒ္ဓဘုရားလက်ထက်ကအောက်ထောက်လည်းပဲသိတယ်ကမ္ဘာဘုရားဆိုပြီးလို့ဆိုတာဘုရားရဲ့တောင်ဘုရားရှေ့ရတယ်ဒီဖြစ်ဖြစ်ဒီအလုံးလုံးတဲ့ဟာကိုတွေ့ရတယ်ဆောက်တာဒီမှာဆောက်တာဥပမာလို့ရေးရေးကြိုက်တဲ့လူကဒီရေးကြိုက်တာကိုဘယ်မှာကြိုက်တာလဲဘုရားအဲ့လိုပဲဘိတ်ရှင်တွေလိုရတယ်ဘိတ်တွေကကြိုက်တာဘုရားဆိုတာဒီဘုရားအဲ့လိုမျိုးပြည့်ရဆဲတာအဲ့ဒီဒီဘိတ်ကြိုက်တဲ့တူပြရလဲမကောင်းဘူးဘိတ်ကြိုက်လာရင်ဒီလိုလူနဲ့အများအားဖြင့်ရှိတာပြည့်နောက်ကြတော့သူဘာမှမလုပ်နိုင်ဘူးဖြစ်ပြီးပါလားသူတို့အားလုံးသူတို့ပဲဒီလိုတော့ဒီဒီဒီတော့အဲ့တော့ဘယ်ပြရဘာကြောင့်ဖြစ်တယ်ပြရသူကနေပြီးတော့ဒုက္ခလတရားကျင့်ရအောင်လို့ဘုရားပြန်အောင်ရောက်တဲ့အချိန်ချိန်ဘာတရားမှမသိရအောင်လို့အဲ့ဒါကိုပြန်ကြည့်ပြန်ကြည့်တဲ့အခါကျတော့အဲငါတကယ်ဆိုတော့ကံတွေကိုလှုပ်တယ်လို့ဆိုတာလှုပ်ရှင်လို့ပြောတာငါကလှုပ်တာရတော့ကံဟာလူမဟုတ်ဘူးပြောကြပါစို့ရင်းတော့တဲ့လူကြောက်တာသူငါပြောပြီးသေးတယ်ရမတော့ရှင်ကပြောတယ်ဝိရှုရဲ့လူတယောက်ကသူကပြောတယ်ဆိုဝိရှုပြားလေသူများတက်တယ်မတက်ဘူးခင်ဗျာလူမတက်ဘူးပြင်တော့သူကပြောတယ်လူတယောက်ကလူတက်ဘူးလူတယောက်ကပြောတယ်သူပြောမှာပေါ့ဗျာအဲ့တော့ပြောလို့ရှိရင်တော့အဲလူတက်တာဒီတော့လုံလည်းပဲလူကတက်တာပေါ့လူတက်တာလူလာပြီးတော့ဘူးမနေခဲ့ပြင်တာလူတက်တာအဲ့ဒီကိလေသာဆိုတတ်ရလူကိုတွေ့ပြီဆိုရင်သူစိတ်ကထားတာတင်းထားတင်းထားတယ်ခင်ဗျတိတ်တတ်ချင်ဖြတ်ချင်နေစိတ်ကဓာတ်ထားလာတဲ့ခါကျတော့အနေနဲ့တော့ဘုရားထားပြီးတော့လူတတ်လိုက်တာเนาะလူတတ်လိုက်ပြီလို့ဆိုရင်တော့အဲ့လူတတ်တာလည်းပဲလူဝတ်တတ်တာပေါ့ဘူးအဲ့ကိလေသာတတ်တာလူခိုးတာလည်းလူကခိုးတာပေါ့ဘူးကိလေသာလူလိမ်ပြောတာလည်းပဲလူကပြောတာပေါ့ဘူးကိလေသာဘောဒုတိယတော့ဟောဒီကံတရားကံတရားတော့ကံသူတဲ့ကားလည်းနည်းနည်းပြောပါကံသူတာတကယ်ကြတော့ဓမ္မဆိုတာဟာဒါပဲဓမ္မဆိုတဲ့စကားကိုပြောမယ်ဆိုရင်ဘာလို့ပြောမလဲဘုဆိုတာက
အမှရဲလို့ပြောတာပဲ။ဘာသာကားပဲပေါ့။ဘာသာလို့အဲ့ပေါ်လို့ရှိတယ်။ကိုယ်ကိုကိုယ့်ပစ္စည်းကိုတူယူသွားတယ်ဆိုရင်တူယူသွားတယ်လို့ကိုယ်ကြည့်ရဖြစ်ဘူးတော့ဖြစ်တွေ့ရင်လည်းတဲ့။ဒါတော့ပစ္စည်းကိုသွားပါတယ်လို့နေရတော့ပါတော့။တိုက်ပြီးဆိုရင်ဘုသူတော့ဖြစ်မှုဖြစ်ပြီ။ဘုသူတော့ဖြစ်မှုဖြစ်ဖြစ်တဲ့အတွက်ဘုသူကိုထမ်းဘုသူကိုခံပြီးတကလား။ဆိုင်ရုံမှာရှိကြတယ်။ဘာဖြစ်တာလဲ။ဘုသူကအဲ့ဘာလို့ကြည့်ရတာလဲကျူးလို့ထားတကယ်လူပြောင်းကလူပြောင်းပြီးစီးပြေးပြတယ်တော့သူကထားဖို့သူကနေပြီးတော့ယူလို့ဆိုတော့ဟောဒါလူရဲ့ဖွဲ့စည်းရဲ့စီးကိုသူကနေယူလို့သွားတယ်ကျူးလို့သွားပြီလို့ဆိုတော့အဲ့ကျူးလို့နေလူကိုဟာဟမ်းပြီးတကလားသူ့ကိုမှုစေဘုသေကြီးတကယ်ပဲသူဖြစ်ယူပါလေလို့ဆိုလို့နားတယ်ဖြစ်ရောက်ပြီးဆိုတော့အေးမင်းအဲ့လိုမျိုးယူလို့ဆိုတော့မင်းအပြစ်ခံပါဦးအဲ့လိုပြစ်ခံတော့လို့ပြောထောက်ချရတာခါရပါလားဒီကနေ့ဒီကြီးရိုက်တာခါရမလားလူကိုရှေးခါဆိုတော့တပ်ပြစ်တာခါရမလားဟုတ်လားအဲအဲ့လိုမျိုးလို့သူကနေပြောအပြစ်ပေးတာအမှုဟာအပြစ်ရှိတဲ့ဟာကိုအဲဒီလုပ်တဲ့အတွက်အဲ့အပြစ်ရှိတဲ့ဟာကိုဆွဆဲတာလေအမှုလို့ပြောတာနော်အဲကာမဆိုတာကာမဆိုတာဟာကံနဲ့ကံသူနာပါလို့ကိုယ်ရဲ့တို့ရဲ့မျက်နှာအနေထားကိုလည်းဟာပါတယ်ချက်သုံးချက်ရှိပါတော့နော်ဘူကလည်းပဲအဲဒီအရေဟုတ်တယ်တုတ်ကလည်းအပြောစုပါဘူးဟုတ်တယ်ဒီမျက်နှာအနေထားကိုလည်းဟာပါတယ်အဲ့ဒီအချက်နဲ့ဒီအောက်ပြတယ်ပြတယ်အဲ့ဒီတော့လူဒီမှာလည်းရှိတာကဒါရရဲ့ကိုဘောတော့ဝစီရဲ့လို့ပြောနော်ဘယ်တော့မနောလို့ဆိုရဲကိုယ်ရစ်တန်းနေတယ်ဒီအောင်နောက်ပါတော့တော့အဲ့မတော့ရဲ့စိတ်တုံ့ပြုတယ်ဆရာကဒီတုံ့ပြုမှုနဲ့ကျူးလွန်နေတာကိုအခုဒီတုံ့ပြုနဲ့ကျူးလွန်တာမဟုတ်ဘူးအခုပေါ့ဒီတုံ့ပြုနဲ့ကျူးလွန်တာပါတော့ပါလူဖြစ်ဖြစ်ကျူးလွန်လူနေအဲ့လိုမျိုးလို့လူလူအချင်းချင်းအပေါ်မှာပြောနေပြီသူနဲ့ပြောနေတဲ့သူပြည်လို့နားလို့ဒါအမှုဆိုတာပေါ့နော်ဒီလိုနွားကိုရိုက်တယ်ခွေးကိုရိုက်တယ်ဖြစ်ဖြစ်ဒါတော့ဥမောမြောက်ဖို့တော့အဲ့လိုအကောင်ဘလောက်မျိုးကိုဥမတို့ရေထဲမှာဆိုရဲတက္ကသရေငားတွေကိုတတ်တယ်အဲငားနဲ့လူတွေဖြစ်တာဘုံမပြဘူးလို့ပြောတော့တာတကယ်လို့သာလူကသာကလေးတွေကိုတတ်တယ်လို့ဘာတွေလို့ပြောနေလဲအဲ့အမှုမြောက်မှာအဲ့တော့သူတို့ကတော့မှုဆိုတာလူလူချင်းရဲ့ဖြစ်တဲ့ယတနာကြောင့်လို့တကယ်အမြင့်ပေးတာလို့အမြင့်ကိုဖြစ်စေတယ်ဆိုတော့မှုလို့ပြောတာဆိုတော့ပေါ့နော်အဲ့တော့အဲ့ဒီအမှုကိုကျူးလွန်တာတကယ်ဆိုတော့အမှုကဘာလို့ကျူးလွန်လဲသူသိထားတယ်သိကနေပြီးတော့မြင်နိုင်လို့ငါကြည့်နေတာဟုတ်တယ်ကြည့်နေတာဟုတ်တယ်သိကဘာလို့ထားတာကျူးလွန်စေရဘူးကကျူးလွန်ခဲ့တဲ့ထိုင်ထိုင်လို့လည်းမြင်ရတဲ့ပုံစံရှိတယ်။ဘုရားကအာယုံတည်နေတဲ့ဖြစ်ရဲ့။ဘာလို့လဲ။ဘူးလို့မပြောအနေနဲ့တော့ဒီကထားတော့။ဘူးလို့ကတော့တတိ။ဘုရားအဲ့ဒါဓာတိရဲ့တတိထားတာ။တတိထားတော့အဲ့တတိရဲ့ကြွားလွန်တာထားလွန်တာကိုပြီးတော့တကယ်ကိုပြောနေတယ်သူလို့ဒါပြုနေတယ်သူလို့ဒီလားဒီလည်းပြုလို့နေတော့ဒီဘူးလို့ချက်ရဲ့အာဖြစ်နေသူကျူးလွန်လိုက်တာသူလူမှရှိတာပေါ့အတင်းတတိမာရီကဟာတတိဆိုတာဘာယူပဲပေါ့ကတော့ဒီချင်းတတ်တိခေါ်တာဗျာမကောင်းတဲ့ယဉ်ချင်းလည်းပဲမကောင်းတဲ့တတ်တိကောင်းတဲ့ယဉ်ချင်းလည်းပဲကောင်းတဲ့တတ်တိပဲတော့အယီချင်းကိုပဲသူတို့ရဲ့ဒီသူတို့မာရီရဲ့တစ္ဆာအယီချင်းတစ္ဆာဟုတ်တော့ဒီချင်းတစ္ဆာဆိုတော့ဒီလူကြီးကိုစကားမပြောဘူးဒီလူကြီးရှိတယ်လို့လည်းမပြောဘူးဒီလူကြီးမရှိဘူးလည်းမပြောဘူးဟုတ်လို့လားသူပြောပါလားလူပြောမှာမဟုတ်ပဲဒီချင်းပြောကိုအဲ့လိုပဲဒီလူရဲ့အစိမ့်ပိုင်းဖြစ်တယ်လို့သူအာဘုတ်တေသောဝါယောဒီနဲ့ဒီဆောက်ထားတာဖြစ်တဲ့အတွက်ဖြစ်ပေမဲ့လည်းဒီလူရဲ့အစိမ့်ပိုင်းတောင်ရှိတာရှိတယ်လို့ပြောရှိဘူးလည်းမပြောဘူးပရမတ်ကလည်းသူမပြောဘူးပါဗျာတော့အဲ့သမုဒိပိုင်းဆိုင်ရာဒီလူကြီးလည်းသူမပြောဘူးဒီလူရဲ့နောက်ဘဝတည်းကလာလာလည်းမပြောဘူးဒီလူကြီးနောက်ဘဝကိုတော့မလာလည်းသူမပြောဘူးတော့ပါပြောရတယ်အခုဒီလူကြီးကအမှုတွေကိုလုပ်တယ်ဆိုရင်ဒီအမှုတွေကိုအရင်နေတာတယ်ပါလေဒီအမှုတွေကဘယ်လိုကြောင့်ဖြစ်ပေါ်တာလဲ
အဲ့ဒီဘက်ကပြောပါဒီမှုတွေဘယ်လိုကြောင့်ဖြစ်ပေါ်တာလဲဒီမှုတွေကိုဘယ်လိုမြင့်တက်မှာလဲလို့ပြောအောင်ပြောနိုင်သွားလို့လူတွေကအမှုမပေါ်အောင်မြင့်တက်နိုင်အောင်ဖြစ်သွားပြီတဲ့လူတွေတို့နဲ့တူပါတယ်ဆောက်တယ်တော့ကြီးကြတော့အဲ့လိုမျိုးလို့ဖြစ်တယ်သူပြောတာအခုဒီလိုကြားတယ်ဒီချင်းတကားပေါ့ဒီကြီးကဘယ်လိုဖြစ်တာလဲဒီလိုတစ်ခုလှုပ်လိုက်ရဲ့အမေတို့ဒါကြီးတို့ကအဲခလည်းလက်မှုပြကြတယ်ဗျာသင်ရသင်ရပြီဗျာအင်းနေရသင်ရသင်ရလို့ဆိုတော့ဟောအဲ့ဒီသင်ရလို့ဒီလိုတော့ခြေရန်ပြောတယ်ခြေရန်ဒီညာရှိတာပေါ့ဒီသင်ရဒီလိုအမေတို့ဒါကြီးတို့လည်းဒီဆောင်ကြီးရှိတာပေါ့ဒီတော့လည်းရှိတယ်ဆိုတော့ကိုယ့်အကောင်ကိုအားယူပါဦးကိုယ်ဆောင်ရမယ်မိမကိုမဟုတ်ဘူးလို့ပြောပါတော့။ဒီကမိမဒီလေဆရာဒီတိုင်းပဲဒီကတော့မိမရဲ့ရောက်ကြည့်လေဆိုဒီတိုင်းပဲဒီကတော့ပါပဲပေါ့နော်။ဒါတော့ရောက်ကြဖို့ဒီတော့မိမကိုဒီတော့ဟုတ်ဘူး။တကယ်သူကြည့်တာကရောက်ကြကြည့်တာမိမကြည့်တာဟုတ်ဘူး။ဒါပေမဲ့ကြည့်တာတော့ဆိုတာမိမလည်းပဲကိုယ်ကိုကြိုက်တယ်ကိုယ်ကိုဘောရမင်းသားကိုကြိုက်တယ်ဆိုမိမတွေအတူတူပဲဟောတာဒီကိုယ်ကမလည်းမပါဘူးကိုမတွေလည်းပူလာတယ်ဒီနေ့ကမတွေလည်းဘုလိုပဲပါတယ်ပြန်ပါတယ်တက်တို့ကြပါဘောဘလို့ကြိုက်ကြတယ်ဘုလိုဖြစ်တယ်အတူကြီးဖြစ်သွားကိုကြိုက်တာဘောဩလို့သူဟာဒီချင်းနဲ့ဘုကသွားနေလမ်းသွားနေကြတာလေဘောဒီအကြီးချင်းကိုသူကမသိတော့ဒီအကြီးချင်းဖြစ်တာကိုဘုရားပြတာလို့သိဘူးလားဒီအဖို့ကိုကြည့်တာကြတော့ဒါလည်းကြည့်ရသေးပါဘူးတော့အဲ့လိုပုံကနေအကောင့်တွေကိုကြည့်လို့ရှိတာတော့ဘယ်လိုမျိုးကြည့်ရမလဲအဲ့လိုလေဒီအကောင့်တွေစိတ်ပိုင်းဖြစ်တဲ့ပရမတ်တွေကိုကြည့်ပြီးလို့ရှိတော့ပရမတ်ထက်ကြည့်ပါပရမတ်ကဒီကပြန်ကြည့်လို့ဘူးဒီဟာကြီးနဲ့ဒီညာဖြစ်တယ်အဲ့ဒါလည်းသူ့ရဲ့ဉာဏ်ကြီးကြီးကြီးနဲ့အဲ့ဒီဒီသားဘောမသိလို့သူကိုအဲ့လိုဒီလိုကနာတယ်သူကလာတယ်သူကလည်းရဲ့ပါသူကလည်းရည်ရည်ကြီးอ่ะအဲ့ဒီတော်ထဲမှာနေတာအဲ့ဒီတော်ထဲမှာနေတဲ့ခါကျတော့အဲ့ဒီရည်ရည်ကြီးကိုအားကျပြီးအဲ့ဒီရည်ရည်ကြီးနားကိုကပ်ရောက်ပြီးတရားရည်ဟောခုခေတ်သာမညာဆရာတော်တို့ပေါ့နော်အဲ့ဒီဒီနေရာသာမညာဆရာတော်တို့သာမညာတော်တို့သူကသွားတယ်ခင်ဗျာဒီတော့သာမညာတော်နားပါလူရငါကသာမညာတော်နားပါအောင်အင်တိမ်မရှိဟုတ်ဒါနေနဲ့အခုကျတော့မြူကလေးလိုဖြစ်သွားတော့ကြတာအဲအဲ့လိုပဲတောက်ကြလို့ကျင်အိန္ဒိယမှာတော့အဲ့လိုမျိုးလိုဖြစ်တာဒီလိုမျိုးရှိနေဖြစ်ပါတယ်သူတို့ကပါဒီတော့အဲ့လိုမျိုးဖြစ်တော့တွေ့ရဖို့တော့အဲ့တော့သူကတော့ကျင်အဲ့ဒီကပိလယသိကြီးရှိတဲ့နေရာကိုလူရဲ့လိုက်ပြရရနေတော့ဖြစ်တောက်ကြတဲ့အခါကျမြို့ဖြစ်နောက်ကြတဲ့အခါကျဟောတိုက်ကြည့်တယ်ဒီလိုတိုက်ကြည့်ဝတ်လာဝတ်ထူလာဝတ်ထူလာပြင်ပြပါပဲဒုမိလရဲ့နေကြီးရဲ့ပြင်ပြကိုဒုမိလဝတ်ထူဆိုတော့အဲ့ဒုမိလဝတ်ကအဲ့ဒီဖြစ်တာအဲ့ဒီကအဲ့ဒီဖြစ်စီဘောဟူဘောဟူရာဝီဟုတ်ပါတယ်ကျွတ်ကဘုရားကဟုတ်ပါတယ်ဘာသာဟုတ်ပါဒီလိုပုံစံနဲ့ဒီလိုပါထားတယ်ဒါကပုံစံကိုကဲအထူးလုပ်တဲ့ဒီလိုသိချင်တယ်ဒါမှသူ့ကိုဘောဝါရောရတာဘယ်လိုမှမဖြစ်နိုင်ဘူးအဲ့တော့လူလေးကြည့်ရမှာသတ္တန်တုံသားလောက်ပဲဟုတ်လားဘယ်နည်းနဲ့ဆိုတော့ဆောက်ကြည့်ဟုတ်ပါအတန်းနဲ့မှာဟုတ်ပါแกไม่ได้เอาไปเสียเลยถูกป่ะเอ้ยดูนี่นะไอ้หนูไอ้หนูทําให้ได้ไม่ใช่ดิถูกป่ะครับดีต้าตัดไปเฉยๆโอ้ถ้าเจอแต่ข้าวลงว่าขึ้นน่ะขึ้นน่ะมันขึ้นไหนมาแล้วตั๋วล่ะที่ทุกข์น่ะจะน้อมสาจิตไว้สาธุมาไอ้แม่งว่าได้ชื่อได้สายนี้ครับที่ป่ะครับถูกป่ะ